အားလုံးမင်္ဂလာပါဒီနေ့ကတော့အားလုံးမျှော်လင့်နေတဲ့ Redmi Note 12 4G လေးကို unboxing လုပ်ပေးလိုက်ပါတယ် Redmi Note 12 4G Global ရဲ့အဓိကတိုးတက်လာတဲ့အချက်လို့ပြောလို့ရတာသူရဲ့ display ပိုင်း 6.67 inch AMOLED display ကိုသုံးပေးထားတာရဲ့သူရဲ့ peak brightness 1200ရတာနဲ့ refresh rate 120Hz support ပေးလာတာဟာဒီဖုန်းရဲ့အဓိကအားသာချက်လို့ပြောလို့ရသလို big quality ဘိုင်းအနေနဲ့ premium sound နဲ့ flat frame ကိုသုံးပေးထားတာ design ဘိုင်းအရင်တိုးတက်လာတာဟာဒီဖုန်းတစ်ခုလုံးမှာအကောင်းဆုံးချက်တွေလို့ပြောလို့ရတယ် performance ဘိုင်းအတွက် Snapdragon 685ပါဝင်လာတာဟာအတိအကျနဲ့တိုးတက်ပြောင်းလဲမှုမဟုတ်ဘဲနဲ့အနည်းငယ်မဆိုးစလောက်လေးပိုကောင်းလာတယ်ဆိုတဲ့အနေအထားမှာပဲရှိတယ် gaming performance ဆိုရင်လည်းရခင် Note 11 4G မှာစော်ကစားရတဲ့ Snapdragon 680မှာရခဲ့တဲ့ performance ထက်တူနီးပါးပဲအသုံးပြုနိုင်မှာဖြစ်တယ်။ battery အနေနဲ့ကတော့ 5000 mAh quick charging ကလည်းရခင်တိုင်းပဲ 33W quick charging ပါဝင်လာတာကိုတွေ့ရပါတယ်။ camera ဘိုင်းအနေနဲ့ကတော့15 megapixel main camera 8 megapixel ultra wide lens 2 megapixel macro camera တို့ပါဝင်ပြီးတော့ selfie camera အနေနဲ့ကတော့13 megapixel selfie camera ပါဝင်ပါတယ်။ Note 12 4G မှာအဓိက wish shot လိုက်တဲ့နေရာတစ်ခုရှိပါတယ်။အဲ့ဒါကတော့ dual speaker ပါဝင်လာတာမဟုတ်ဘဲနဲ့ mono speaker ပဲပါဝင်လာတာဟာဒီဖုန်းရဲ့အားနည်းသွားစေတဲ့အချက်တစ်ခုလို့ပြောလို့ရပါတယ်။ကျွန်တော် touch sound feature အနေနဲ့ကတော့ 3.5mm audio jack ပါဝင်တယ်လို့ IR blaster side mount fingerprint နဲ့ IP53 water resistant တို့ပါဝင်တာဟာဒီဖုန်းရဲ့အားသာချက်လို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ Note 12 4G လေးကအပြင်မှာ design တာနာဘယ်လိုအနေထားမှာရှိတော့ unboxing လုပ်ပြီးအတူတူကြည့်လိုက်ရအောင်ပါRedmi Note 12 4G Global version ပါ0.9 လောက်ထူရှိတဲ့ silicon Thin injector 33W quick charging ကောင် Type C ဂျိုပါပါမယ်ဒီမှာလည်း parent spec တွေကိုကျွန်တော်ရေးပြထားပါတယ် Samsung AMOLED ကို 120Hz support ပေးမယ် Snapdragon 685ကိုသုံးထားတယ် 33W fast charging ရခင်မျိုးဆက်လိုပဲ50 megapixel AI camera ပါတယ်ပေါ့နော်ကျွန်တော်ကြည့်အောင် Note 12 4G Global လေးရဲ့ back cover အသားနာပါ Global version ဖြစ်တာနဲ့အညီထုံးစံတိုင်းပဲကျွန်တော် CE တစ်စိတ် logo လေးပါမယ် back cover ကတော့လုံးဝကျွန်တော်မြင်ခဲ့ဘူးတဲ့Note 11 Pro ကလို့ glass back ပုံစံမျိုးလေးလုပ်ထားတယ်လက်ရတော့အစည်းအပါရင်တော့ထင်နိုင်တယ်ဒါပေမဲ့ matte finish တော့ဖြစ်တယ်ပေါ့ဗျာဒီမြင်ကကျွန်တော်တို့50 megapixel main camera ပါမယ်8 megapixel ultra wide lens 2 megapixel macro camera ပါမယ်တီးထားတဲ့အချက်တစ်ခုကသူ့ရဲ့ design သွားထားတဲ့ပုံစံကကျွန်တော်တို့လုံးဝ flat frame ဖြစ်သွားပြီပေါ့ဗျာလုံးဝ flat design 4000 sensor ကြာကိုင်းနေတဲ့လူပိုအဆင်ပြေတယ်အထူးအနေနဲ့ကလည်း 7.9mm ပဲရှိတော့တော်တော်ပပလျက်လျက်နဲ့ကင်လို့ကောင်းတဲ့ဖုန်းအနေထားမှာရှိတယ်အပေါ်ဘက်မှာတော့ 3.5mm audio jack ပါမယ် IR blaster mic port ပါမယ်ဒီဘက်ချမ်းမှာတော့ volume up down power button မှာ fingerprint လေးတစ်ခါတည်းတွဲပါမယ်အောက်ဘက်ချမ်းမှာတော့ speaker ပါမယ် Type C port ပါမယ်ဒီမှာ mic ပါမယ်ဒီဘက်မှာတော့ကျွန်တော် Thin injector port လေးပါမယ်ပေါ့ Note 12 4G မှာပို့ပြီးတော့ mic လာတာရှေ့ screen က 6.67 inch ဖြစ်သွားတာဆိုတော့ရခင် Note 11 4G Global ထက်ပို့ပြီးတော့ screen size ကြီးသွားတယ် selfie camera ကတော့13 megapixel selfie camera ရဲ့နောက် AMOLED display Full HD Plus ကိုမှဒီကောင်မှာတိုးတက်လာတာ 120Hz refresh rate နဲ့အသုံးပြုတော့မှာဖြစ်ပြီးတော့ performance ဘိုင်းကတော့ Snapdragon 685ကိုသုံးထားတာဟာရခင် Snapdragon 680နဲ့အများကြီးတိုးတက်လာတာတော့မဟုတ်ဘူးမတိမ်မြင့်အနေထားမှာပဲရှိပါတယ် camera bank ကတော့မြင်တဲ့အတိုင်းပဲကျွန်တော်လုံးဝမထွက်သလောက်နီးပါလေးပဲ Note 11 4G ကတော့နည်းနည်းလေးကျွန်တော် cap ဖြစ်တဲ့ပုံစံသွားပြီးဒီကောင်ကတော့လုံးဝ flat frame design ကိုတော်တော်များများကြိုက်ပါလိမ့်မယ်ဒီ design ပပနဲ့ဒါ premium look ကိုပို့ပြီးတော့ရတယ်ယောက်ျားလေးတော်တော်များများလည်းကြိုက်မယ်ပါတယ်ဆိုတဲ့ခံစားချက်ကိုလည်းရစီပါတယ်ဒီကောင်ကတော့ SIM card ကတော့ကျွန်တော်3 cat slot ဖြစ်သွားပြီးတော့ SIM card 2 cat memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ကဲတော့ကျွန်တော်ဆက်လက်လေးလုပ်ကြည့်အောင်ဒါတော့ကျွန်တော်တို့ AMOLED သုံးထားတဲ့ Note 12 4G လေးရဲ့color design အနေထားပေါ့နော် brightness အနေနဲ့တော့ဒါတဝက်နီးပါးမှာတော်တော်လင်းနေဆိုတဲ့အနေထားမှာရှိပြီးတော့display ဘိုင်းအနေနဲ့ကတော့ DCI-P3 support ပေးထားတာလည်းဖြစ်တဲ့အတွက်ကတော့အရင်ကြီးကျွန်တော်တို့အပြပြောစရာမရှိတော့အောင်ဒီဈေးဝန်းကျင်4သိန်းကျော်မှာကောင်းတယ်ဈေးနှုန်းကတော့လောလောဆယ်ဒါ4သိန်း8900ပေါ့နော် RAM 6 128GB ကိုတိုးတက်လာတဲ့ထဲကမှကျွန်တော်တို့ပြရတယ်ခုနက always on display ပါလာမယ်ဒါတော့10 second ပဲရမယ်ပေါ့နော် display မှာကျွန်တော် refresh rate လေးပြပေးပါမယ် refresh rate ကသူက1690 120Hz ကို auto change ပေးတယ်ပေါ့နော်standard မှာထားရင် maximum ဆိုရင်တော့ကျွန်တော် 120Hz ရပါတယ်အဲ့တော့ 120Hz နဲ့ကျွန်တော်ဒီမှာဆန်းလိုက်မယ်ပေါ့ Note 12 4G ကိုဝင်ရင် Mi Band 14 direct ရမယ်ပြီးရင် Android version 13နောက်တစ်ခုအနေနဲ့ကmemory extension က 2GB အနေနဲ့သုံးလို့ရဆိုတော့ RAM 6+2 ဆိုတော့ကျွန်တော် 8GB အနေထားနဲ့သုံးလို့ရမယ်အဓိကဒီကောင်ရဲ့တိုးတက်လာတဲ့အချက်တွေထဲမှာတော့ဒါ 120Hz refresh rate သုံးထားတာဟာဒီဖုန်းမှာပို့ပြီးတော့တိုးတက်လာတဲ့အချက်တစ်ခုပဲနောက်ဒီချင်းတွေပဲစယ်တွေကတော့နည်းနည်းထူသေးတယ်ပေါ့နော်အဓိကတော့ဒီချင်းကထူတယ်ဒါကတော့ကျွန်တော်4သိန်းကျော်မှာတော့ဒီလောက်ပဲရမှာပေါ့
ကင်မရာအနေထားကတော့ကျွန်တော်တို့အရင်က2 megapixel depth sensor တစ်ခုတော့ပြုတ်သွားပြီကျွန်တော်ကင်မရာမှာပါတဲ့ feature လေးတွေနည်းနည်းအရင်ဆုံးကြည့်ပဲပေါ့နော်ပုံမှန်ကတော့ကျွန်တော် 1H ကတော့သူ့ရဲ့ 12.25 megapixel ပေါ့ပြီးရင် 0.6 f4 white lens ရမယ်digital zone အနေနဲ့ကကျွန်တော်တို့ 10H digital zone ဆွဲလို့ရတာကိုတွေ့ရပါတယ်အဲ့တော့ပို့ပြီးတော့ကျွန်တော်ဓာတ်ပုံရိုက်တဲ့နေရာမှာပို့ပြီးတော့လှလှပပအယောင်စုစုလေးရကျင်တယ်ဆိုရင်တော့ AI ကင်မရာလေးဖွင့်ရိုက်ပါနောက်ဒီ Pro Move လည်းပါတယ်ပေါ့နော်Pro Move ပါတာတော့ကောင်းတယ်ပိုစိတ်ကြိုက် clip ပြီးတော့ရိုက်လို့ရတယ် Pro Move ပါရင်တော့စိတ်ကြိုက် setting တွေချိန်ပြီးရိုက်လို့ရမယ်နော် document မှုပါမယ် video မှာတော့ 1080p 30fps ထိပဲအမြင့်ဆုံးထားပြီးရိုက်လို့ရမယ်ဒါရှေ့ရောနောက်ကောပေါ့နော်ရှေ့ကင်မရာမှာလည်း 30fps selfie မှာလည်း 1080p 30fps ပဲရမယ်နောက် portrait ပါမယ် night move ပါမယ်နောက်မိုးမှာတော့50 megapixel main camera မှုနဲ့ရိုက်လို့ရတဲ့ feature ပါမယ် short video panorama slow motion တိုင်းလေးဆိုဒါပဲဒါသူ့မှာပါတဲ့ camera feature အကုန်ပဲပေါ့နော်အဲ့တော့ရိုက်ထားတဲ့ကင်မရာတွေအရာတော့ကျွန်တော်တို့ဒီအခုနောက်ထွက်တဲ့ဖုန်းတွေထုံးစံတိုင်း selfie camera ကတော့မစိုးဘူးပေါ့နော်သူ့ဖောက်သူimage processing ပါညာရှေ့က main camera ရုပ်ထွက်ကတော့ဒီ studio ထဲမှာကျွန်တော်ခဏဆန်းရိုက်ကြည့်တဲ့အနေထားကတော့ကျွန်တော်တို့အရင် Note 11 4G မှာရတဲ့ပုံထွက် result လောက်ပဲရတယ်ပေါ့နော်အရင်ကြီးဒီကောင်းနဲ့ရိုက်လို့ထူးပြီးတော့ပို့ပြီးတော့ကောင်းလာတယ်ဆိုတဲ့ result တော့ကျွန်တော်တို့မတွေ့ဘူးအဲ့တော့ camera ဘိုင်းအနေနဲ့ကတော့အရင်ကောင်လောက်ပဲလို့ပြောလို့ရပါတယ်ကျွန်တော်တို့ Note 12 4G မှာတော့တကယ်လို့ Mobile Legends ဆော့မယ်ဟိဆိုတော့ Mobile Legends မှာတော့ကျွန်တော်တို့ graphic ultra ထိပွင့်ပါတယ် refresh rate ultra ထိတော့မရဘူးပေါ့နော်အဲ့တစ်ချက်ကောင်းတယ်နောက် gyroscope ဘာညာပါတယ်ပေါ့နော်ဒါပေမဲ့ game ဆော့ဖို့အတွက်ဆိုရင်တော့ Mobile Legends အတွက်ဆိုရင်တော့ okay တယ် battery အတွက်ဆိုရင်တော့ graphic အမြင့်အနေနဲ့ဆော့လို့ရမှာမဟုတ်ဘူးဘာလို့ဆိုတော့ပါတဲ့ GPU Adreno 610ကကြတော့ကျွန်တော်တို့ graphic အမြင့်နေမပွင့်ဘူးပေါ့နော်အဲ့ဒါ HD height တောင်ရခြင်းမှာရကောင်းရနိုင်မယ်ဒါတော့ကျွန်တော်တို့ Note 12 4G မှာရမယ့် graphic setting ကိုပြပေးမှာဖြစ်ပါတယ် gaming test ဘာညာကတော့ကျွန်တော်တို့လိုရရင်တော့လုပ်ဝင်မယ်ဒါပေမဲ့ game patch ဆော့မှာဆိုတော့ဒီကောင်က graphic အမြင့်အနေနဲ့မရဘူးပေါ့နော်ကျွန်တော်တို့ဒီမှာမြင်တဲ့အတိုင်းပဲပေါ့ကျွန်တော်တို့ smooth high balance ကို medium HD ဆိုရင်တော့ HD high အထိပဲရပါလိမ့်မယ်ပေါ့နော်အဲ့တော့ graphic မြင်ရတော့လုံးဝမရအောင် smooth high balance high နဲ့ပဲကျွန်တော်တို့ဆော့ရဖို့များပါတယ်ပေါ့ဗျာအဲ့တော့game ဆော့ဖို့အတွက်လည်းဒီ Snapdragon 685က battery ဆော့ဖို့အတွက်ဆိုတော့ကျွန်တော်တို့အားမပေးဘူးပုံမှန် daily usage သုံးမယ် Facebook တွေသုံးမယ်လုပ်ငန်းသုံးမယ်အတွက်ဆိုရင်တော့သူ685က okay တယ်ဟို power consumption ကလည်း7 nanometer ဆိုတော့အရင်စားတဲ့အထက်မှာမပါဘူး mobile legend ဆော့မယ်ဆိုတော့ okay ပါတယ်ပါတဲ့ဒီ speaker တစ်လုံးကတော့ကျွန်တော်တို့ bass and ဘာညာရတဲ့အနေထားကတော့အတန်လုံးလုံးလေးနဲ့နားထောင်ရတာတော့ကောင်းတယ်ဒါပေမဲ့မမိုက်တာကတော့ဗျာဘာလို့လဲဆိုတော့ Note 11 4G မှာတော့ကျွန်တော်တို့ dual speaker ထည့်ပေးခဲ့သေးတယ်ဗျာဒီကောင်မှာ dual speaker ပါလာရင်ပိုကောင်းမဲ့အနေထားတစ်ခုမှာလုံးဝကိုမထည့်ပေးထားဘူးပေါ့ဗျာdisplay ကတော့ကျွန်တော်တို့ DCI P3 support ပေးတယ် peak brightness ကလည်း1200 nit အထိရတော့သူ့ရဲ့ color production viewing angle ရတာတွေကအကုန်လုံးကောင်းတယ် color production တွေ color saturation တွေကလည်းကောင်းတယ်နောက်ပြီးတော့ကျွန်တော်တို့သူ့ရဲ့ website မှာအထူးတလဲဖော်ပြထားတာ Netflix ကနေ HD certify ရထားတယ်ပေါ့နော်သူ Netflix movie တွေကိုကြည့်ဖို့အတွက် certify ရထားတဲ့ display ဆိုတော့ display ပဲ color ရုပ်ထွက်ကတော့ပြောစရာမရှိဘူး speaker ကတစ်လုံးနဲ့ဖြစ်နေတာကတော့ပြောစရာပေါ့ဗျာเนาะအရင်ကတော့ dual speaker နဲ့လာပြီးအခုမှရက်ဆက်တာပါရက်ဆက်လုံးပါတယ်ပါတဲ့ speaker လေးကတော့ bass sound တွေအတန်နားထောင်ရတော့တော်တော်အဆင်ပြေပါတယ်တစ်လုံးနဲ့ဆိုပြီးမယ်ပေါ့နော်ဒါပေမဲ့တော့ကျွန်တော်ကတော့ personally ကသဘောမကျဘူးအားလုံး dual speaker ထည့်ပေးလို့ရတာဘာလို့မထည့်ပေးခဲ့တာလဲပေါ့နော်ဒါကတော့ကျွန်တော်တို့ရုပ်ပေါ့နော်ကဲအတန်လေးနားထောင်ရင်အတန်လေးနည်းနည်းလေးအတန်တော့ကျဲပါတယ်ကျဲထဲမှာပါပါတယ်
ကဲအဲ့ဒါပဲပေါ့ဗျာနော် copyright လည်းထိနေပြီလို့ကျွန်တော်လည်းထပ်မဖွင့်တော့ဘူးအတန် base တန်ပါညာပါတဲ့တစ်လုံးကကောင်းတယ်ဒါပေမဲ့လည်းဗျာ USB speaker ကြီးမပါလာတော့လုံးဝမမိုက်ဘူးကျွန်တော်တို့အခု Note 12 4G ကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောပြရမယ်ဟိဆိုရင် design ပိုင်း base quality အနေထားဟာလုံးဝ premium လို့ဖြစ်ပြီးတိုးတက်လာတာမှန်တယ်ဒါပေမဲ့ဒီမှာတော့နည်းနည်းလက်စီပါရှင်တော့လက်ရထင်းချင်းတယ်ဒါတော့ matte finish ပုံစံလုပ်ထားတာကိုလက်ရထင်းတာပေါ့နော်လက်ရထင်းချင်းတယ် design ပိုင်း quality တော်တော်လှတယ်တော်တော်ပါတယ်အဲ့တော့ပါတဲ့အနေထားမှာဒါနည်းနည်းဒီရာသီဥတုအပူနဲ့ဆိုပူတဲ့အနေထားကတော့ကျွန်တော်တို့ရှိနိုင်တယ်ကင်မရာပိုင်းဘာမှမတိုးတက်လာဘူးအရင်တိုင်းပဲရုပ်ထွက် quality အချမ်းရိုက်ကြည့်တဲ့အနေထားမှာလည်းကျွန်တော်တို့ Note 11 4G တုန်းကအတိုင်းလောက်ပဲရုပ်ထွက်အနေထားကိုရတယ်ကောင်းလာတယ်လို့သူတို့ညွှန်းထားတဲ့ဟာတခုကတကယ်ကောင်းတာကတော့ display ပိုင်းကရခင် Note 11 4G ထက်ပိုပြီးတော့ပိုကောင်းလာပြီးတော့ peak brightness 1200ရတာရေ 120Hz refresh rate ပါလာတာဟာဒီဖုန်းရဲ့အတိုးတက်ဆုံးအချက်လို့ပဲပြောလို့ရတယ်။ကျန်တဲ့ performance ပိုင်းဖြစ်တဲ့ဒါ Snapdragon 685ဆိုတာလဲ Snapdragon 680ထက်မဆိုးသလောက်လေးကောင်းလာဆိုတော့ performance ပိုင်းအရင်တိုးတက်လာတာမရှိဘူးမကြိုက်ဆုံးနဲ့ရုပ်ရော်သွားဆုံးအချက်ကတော့ dual speaker ပါမလာတာပေါ့ဗျာ speaker တစ်လုံးနဲ့ပါတဲ့ speaker မကောင်းဘူးနော်ကောင်းတယ်မှန်တယ်ဒါပေမဲ့လည်းဘာလို့ဒီကောင်မှကျွန်တော် dual speaker မထည့်ပေးလိုက်တာလဲတော့မသိဘူးပေါ့ဗျာအဲ့တော့ model အသစ်ထွက်လာပြီးပိုကောင်းလာပြီလို့တော့မထင်နဲ့model အသစ်ထွက်လာတယ် dual speaker ပါမလာဘူးdisplay ကတော့ပိုကောင်းလာတယ်လို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့Redmi fan တွေအနေနဲ့တကယ်လို့ Note 11 4G ကနေ Note 12 4G ချင်းနေဟိတ်ဆိုရင်တော့တိုးတက်လာတော့ display ပိုင်းပိုတိုးတက်လာရှိမယ်ဆုံးရှုံးသွားမှာတော့ dual speaker ဆုံးရှုံးမှာတေးကြတယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းမှာခင်ဗျာ